မာယာရင်းနဲ့ငါတော့မြူဆွဲထားရောက်လိုက်တယ်တော့ငါမသိဘူးဒါပေမဲ့မင်းသိအောင်အခုပဲပြောလိုက်မယ်နော်ငါတော့မင်းနဲ့လုံးဝသဘောမတူနိုင်ဘူးခင်ဗျာသဘောလေးကိုအင်းအောင်လုပ်နေတာပါခင်ဗျာကိုမားကအင်းအောင်ထောက်နေတဲ့ကိစ္စအားရနာလို့ရတယ်ဟာလက်ပါပြောလိုက်တယ်ဒါဆိုလို့ရှိရင်မင်းကနေကြည့်ရတာပေါ့မေတာတာငယ်ချင်းနေနဲ့ပြန်သွားမလို့မင်းကလေးတွေရောပါသေးလားဘာပါအောင်မရတော့စိတ်မပူပါနဲ့တော့မင်းကလေးလည်းမဟုတ်အမလေးဒီခေတ်ကြီးမှာယောက်ျားလေးမွေးထားတဲ့မိဘတွေလည်းစိတ်ပူရတယ်ငါသားလိုရုပ်ရည်မျိုးနဲ့ပတ်စံချမ်းသာရတဲ့ဆိုရင်လေလူကျင်တဲ့မိမတွေကဝိုင်းဝိုင်းလည်းနေမှာဟုတ်ပါပြီမေအသာပြန်သွားရမယ်နော်အေးအေးဟုတ်ပြီဘာသာညာတာနေမင်းမကြားချင်ဘူးနော်ဟုတ်ဟုတ်အဆုံးမမတို့ကိစ္စကိုဘယ်လိုလုပ်ကြမလဲအဲ့လိုလည်းမသိတော့မှရယ်မေမေကမားနေမှရမဟုတ်ဘယ်မင်းကလေးနဲ့မှလည်းသဘောတူမှာမဟုတ်အဲ့လိုသဘောမတူလို့မရဘူးလေအခုမှမှမောင်းနေရတဲ့ကိုဝင်ရရှိနေပြီအဆုံးမလုံးနေရသဘောတူလက်မှတ်ထိုးလိုက်မယ်လေပြီးကြမှာဖြစ်သမျှအမေနဲ့အကုန်ရင်ဆိုင်လိုက်မယ်မဟုတ်ရင်မားနေဝေးမှာဖြစ်ပါမလားမေဖြစ်ပါလေဒီတနည်းပဲရှိပါပဲဟောမေမေလည်းမောင်းချစ်တဲ့စိတ်နဲ့မောင်းလက်ထက်တာမင်းကလေးကိုတော့သူလည်းချစ်မှာပါကွာနော်ပြောလိုက်တာဟုတ်တယ်မေတန်းနဲ့နေကြီးနဲ့လက်မှတ်ထိုးလိုက်ဒီမှာမင်းကလေးမင်းဘလို့မာယာရင်းနဲ့ငါတော့မြူဆွဲထားရောက်လိုက်တယ်တော့ငါမသိဘူးဒါပေမဲ့မင်းသိအောင်တခုပဲပြောလိုက်မယ်နော်ငါတော့မင်းနဲ့လုံးဝသဘောမတူနိုင်ဘူးအန်ဒီတမီးကိုနှစ်ယောက်ကလေတရားဝင်လက်မှတ်ထိုးပြီးတော့ယူသွားပြီးပြီရှင်ဟုတ်တယ်မေခုလိုအမြန်လုံးလိုက်ရလဲဆိုတာလဲမင်းကြီးမှလည်းကိုဝင်ရှိရလေပြောမင်းကိုပြောပြရင်လည်းအမေကတော့ဘာမှမဟုတ်ဘူးအဲ့ကြောင့်ခုလိုလုပ်လိုက်ရတာလက်မထက်ရသေးခင်မှာကိုဝင်ရှိနေတယ်ဆိုကြတဲ့ရအဲ့မိမဘလို့အစ်စ်တန်းလဲဆိုတာမင်းသဘောပေါက်တင်တယ်ဒီမှာအဲ့တိုက်ထဲကကလေးရအောင်မင်းရဲ့ကလေးပါဆိုတာမင်းချုံလားအဲ့မိမကနဲ့ကိုတမင်နွားဖမ်းသွားတာအန်ဒီအန်ဒီလည်းမင်းကဲပါမင်းကလေးချင်းကိုကြီးမဆန်တာကြီးစကားကိုမပြောပါနဲ့ရှင်တမီးဘက်ကနေခင်းသေးသေးလေးနေပါတယ်အန်ဒီကကျူးတော်လို့ဖြစ်တဲ့ကိစ္စပါမင်းအခုမှဘာမှလူကြားကောင်ပြောမနေပါနဲ့ငါသားချမ်းသာမှန်းသိလို့ဒါမျိုးတွေမဖြစ်ဖြစ်လောက်မင်းဖန်တီးယူခဲ့တာပဲငါသားမင်းထက်စားရင်အများကြီးငယ်ပါသေးတယ်ဒီမှာငါမင်းကိုနောက်ဆုံးစကားလေးပြောတော့မယ်မင်းပတ်စံဘလောက်လိုချင်တာလဲမင်းကိုရော်ကြေးဘလောက်ပေးရမလဲလဲမင်းပြောတော့ငါမှရှိတဲ့စီးစိမ်ဥစ္စာတွေအကုန်လုံးကိုပေးနိုင်တယ်နော်ငါမပေးနိုင်တာငါသားကိုအန်ဒီအန်ဒီတွေ့ဖို့ရဲ့မိန်းမရဲ့အစဉ်တန်းနဲ့ရှင်ကျမကိုမပြောပါနဲ့ကျမကိုရင်ကိုကျမတာဝန်ယူပေးနိုင်တယ်ကျမနဲ့အတူမောင်ဝိုင်းဖို့ပဲအရေးကြီးတယ်ကျမသွားတော့မယ်အမေမေသူ့ထွက်တာကရင်ကျွန်တော်လည်းထွက်သွားမယ်အေးသွားပြီလို့ရှိရင်တော့မင်းကအဲ့ဘယ်တော့မှပြန်မလာနဲ့တော့ငါမင်းကိုအမွေဖြတ်ဆွလို့ဖို့အစဉ်တင်မယ်တောက်ခွင့်လို့ပါမေသွားတော့မယ်မပိုက်စားလို့စဉ်းနေမဖြစ်သေးဘူးလားအော်မောင်ရဲ့မအလေးမနက်ကလေးပိုက်ထဲမှာလည်းအောင့်ရလို့လို့ဖြစ်လို့အဲ့ဒါသမီးကလည်းနောက်ကျသွားတာအခုဒီသမီးမကျက်သေးဘူးထင်တယ်။နေငါအမေနဲ့ကြွားတော့ဒီမမောင်မောင်အမေနဲ့မောင်လာလာမနိုင်ပါနဲ့။မောင်မိမအိမ်မှာနေသလိုမင်းသားတို့ဘယ်လိုလုပ်နေလို့ရပါတော့။မောင်ကလေယောက်ျားဖြစ်နေပြီးတော့အားလည်းအားမကိုရဘူး။မောင်မှဒီမှာကိုဝင်းနဲ့အလောက်ကလောက်ကစားဖို့တောက်ဖို့ကိစ္စအစားလိုက်လုပ်ပေးနေရတာ။မောင်ကလုံလုံးပါလေ။မင်းပြောလိုက်အတိုင်းကြီးပဲ။ဒီစိတ်ပြက်ငါမအိမ်မှာတော့နေတော့ကွာ။အော်မင်းမနက်ကဘာခေါင်းစာရှိလဲ။အော်အာမမတောက်စားလို့အကောင်လုံးပြင်ဆင်ပေးတာစဉ်းစားလိုက်ရုံနဲ့။ဟုတ်။အော်ဒါနဲ့တာညကြလို့ရှိရင်ဘာမှရည်ဒီလေးရဲ့ဝင်နေလို့မလို့တဲ့။အဲ့ဒါငါသားသွားမရမှာနော်။ဟာသွားမဖို့မရလဲ။အခုတန်းညပြမိတ်တော့နော်။အော်ယောက်ျားလေးပဲကွယ်အင်ပြမအိတ်လဲဘာမှမဖြစ်ပါဘူး။သွားသွား။အမေဟာအမေလေတမီးကလေနိုင်ငံသားပြန်လာပါရဲချစ်ဖို့ကောင်းတာပဲတားလေးနဲ့အခုလိုတွဲမြင်ရတာလေအရန်လည်းလိုက်ဖက်တယ်တိတာမေရတော့လေတားနဲ့သဘောတူနေပြီဟာမေရလေဟိုတယောက်ကြားပါအောင်မလဲကြားပါစေပေါ့အမေမှတားကိုစိတ်ပြက်ပြီးတော့ပွာရှင်းပြီးသွားလို့ရလေအမေကအမေသဘောတူတဲ့သူနဲ့ကိုချက်ချင်းပေးစားပြင်မှာမေရလေဗျာတားတို့နေရာချစ်သူတွေတော်ဖြစ်နေဟာသ
တမီးတကယ်ပြောရတာဟုတ်တယ်တမီးကစစ်စစ်ဖြစ်နေတယ်မလေးအဲ့လိုဖြစ်နေနေတာကြားလာပြီအမီးကတော်တော်လေးကိုတရားမလို့လည်းမနေပါလားကိုမကိုအိမ်တော်နဲ့ထောက်ပြန်တဲ့ကိစ္စအားဖရားနောက်လုပ်နေရဲ့ဒီမှာလေကြီးမင်းစီအောင်ကပြောလိုက်ရင်နော်မင်းတို့ငါသားနဲ့ဘယ်တော့မှတော့တော်မလို့ဒီကဲတော့ငါချွေးမလို့ဘယ်တော့မှတတ်မှတ်ပြရမဟုတ်ဘူးအခုမင်းတို့အိမ်ကိုခေါ်တင်ထားတယ်ဆိုတာတော့လိုလားမင်းတရားအခုပြောလိုက်တယ်အခုငါကလည်းသဘောမတူဘူးငါသားကိုယ်ရခါလည်းမင်းနဲ့မပေါင်းစင်တော့ဘူးတဲ့အဲ့တော့မင်းရှက်တက်လဲဆိုလို့ရှိရင်ဒီအိမ်ကထွက်သွားလို့ရတယ်အန်တာမီးဒီကိုဒီမစားဘူးလားအန်တာမီးကတမီးပါစင်ရောပြီးတော့ကြိုက်ပုံရအန်တာမီးရဲ့ပုံတွေပါအန်တီကြီးပါအနေနဲ့ဒီမှာနေကြည့်မင်းလူချားတော့မသိကြုံးနေတယ်မင်းကငါသားမစားလို့ရှိအဆက်အနိုင်ကြီးပါပဲငါသားလေးကိုဖြတ်ပြီးသွားတာမင်းလားဟုတ်တယ်လေကြီးအဲ့တော့ငါမင်းကိုစိတ်ဝင်စားပြီးပြဲတွဲခဲ့တာကိုဝင်ရှိလို့လည်းမင်းကငါလက်ထပ်ခဲ့တာနော်ခုငါမှတကယ်ချစ်တယ်လို့ရှိတယ်အေးမငါလည်းမင်းတို့လိုမျိုးရှိအစင်လမ်းရှိရတယ်ပတ်သက်ချင်ပါဘူးမင်းတို့နဲ့ရအောင်ကြည့်နေတာငါမျိုးရှိမှမျက်ရည်ပြစားလို့ထပ်ပါဘူးအေးတရက်တော့ဝင်နေပါစေအစားစိတ်ချရတဲ့ဂိမ်းလေးတစ်ခုနဲ့မိတ်ဆက်ပေးပါစေဂိမ်းနာမည်ကတော့ JJJ2D တဲ့အပေါ်က caption မှာချထားတဲ့ link ကနေလည်း download ဆွဲလို့ရပါတယ် Google Play Store မှာလည်း JJJ2D လို့ရိုက်ရှာပြီးတော့ download ဆွဲလို့ရပါတယ်ရှင်သူက 2D ကို95ဇာ 3D ကို900နဲ့တပတ်လည်းမီလို့ရှိရင်ဆယ်ဇာပေးထားပါတယ် 2D 3D ကိုအနည်းဆုံးငွေကျပ်100ကနေစထိုးလို့ရပါတယ်အဲ့ဒါ၄အပြင်5ပြစ်ဂိမ်း4កောင်ချင်း6កောင်ချင်းရှန်ကိုမီ23ပေါက်စတဲ့ slot ဂိမ်းပေါင်း200ကျော်ကိုလည်းဆော့လို့ရပါတယ်ရှင်မွေတွင်းငွေထုတ်ကိုကတော့ KP ဝေပေးကနေကိုယ်တိုင်အတွင်းအထုတ်လုပ်လို့ရပါတယ်။ဒါရီအပြင်24နာရီမနာတမ်းဖြည့်ကြပေးနေတဲ့ Viber ဖုန်းနံပါတ်09900196956ကိုလည်းတိုက်ရိုက်ဆက်သွယ်စုံစမ်းနိုင်ပါတယ်ရှင်။ JJJ2 တွေရဲ့ Official Facebook မှာလည်းတွားရောက်စုံစမ်းနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။Hello တော်ဝိဇာခင်ဗျာဟုတ်ပါတယ်ရှင်ခင်ဗျာဆေးအပြင်ကတော့ပြီပါခင်ဗျာရဲ့တမရကုန်းလို့လည်းအချုပ်ထဲရောက်နေတယ်အနည်းဆုံးတော့1900ပါဘာမင်းပါပြောလိုက်တယ်ဒါဆိုလို့ရှင်မင်းကနေကြည့်ယောက်ျားပေါ့ဒါဆိုရင်မိမငါတော့ယောက်ျားရှိရသားနဲ့ပတ်သက်ခဲ့တာပေါ့ခင်ဗျာရောက်မပြောပါနဲ့အနည်းကျွန်တော်ကယရီနဲ့တင်ဝင်လက်မှတ်ထူထားတယ်ယရီညူတာပါဒါကကျွန်တော်ခီးသားနေတော့အိမ်မှာအနည်းသားနဲ့ပြန်ခီးနေတာတွေ့လို့ကျွန်တော်ဘူးလို့လုပ်တယ်ကြာဆက်ကစားမလဲဆိုတော့ကိုပြပြပေးပါမယ်ပထမဆုံးအနေနဲ့ကတော့ Play Store မှာ G3 2D လို့ရိုက်ရှာပြီးတော့ download ဆွဲရမှာဖြစ်ပါတယ်ပြီးရင်တော့ application နဲ့ကိုဝင်ရောက်ပြီးတော့ H လုံးကိုရိုက်ထည့်လိုက်ပါအကောင့်ဖွင့်ဖို့အတွက်ပထမဆုံးမိမိရဲ့ဖုန်းနံပါတ်ကိုရိုက်ထည့်ပေးရပါမယ်ဖုန်းနံပါတ်ရိုက်ထည့်ပြီးရင်တော့ message ကနေကုန်းနံပါတ်တွေကြားလာမှာဖြစ်ပါတယ်အဲဒီကြားလာတဲ့ကုန်းနံပါတ်တွေကိုရိုက်ထည့်ပေးရပါမယ်ပြီးပြီဆိုရင်တော့မိမိသတ်မှတ်လိုတဲ့ password ကို2ချိန်တိုင်းရိုက်ထည့်ပေးရမှာဖြစ်ပါတယ်ရည်ညွှန်းကုန်းမရှိဘူးဆိုရင်တော့ကြော်မြစ်ကိုနှိပ်ပေးပါဒါဆိုရင်တော့အကောင့်ဖွင့်ခြင်းအောင်မြင်သွားပါပြီ။ပြီးရင်တော့မိမိရဲ့နာမည်အပြည့်စုံကိုရိုက်ထည့်ပေးရပါမယ်။အဲဒီလိုရိုက်ထည့်ပြီးရင်တော့ဂျေသုံးလုံးတူတီမှာကစားနည်းပေါင်းများစွာကိုစတင်ကစားလို့ရပါပြီရှင်။